နောက်ထပ်ဒီဆိုင်ပြီးနေတော့ရေလေးမှနောက်ထပ်ဒီဆိုင်ကတော့ရေလေးမှမြောက်ကလာလာပြောလိုက်တဲ့ဆိုင်တော့ရှိရဲ့အဲ့ဒီဆိုင်ပြီးတော့ရေလေးမှနားပါမယ်နားပြီးတော့ရေလေးမှကိုတိုင်ကိုကြဖွင့်တဲ့ဆိုင်တစ်ဆိုင်ပါကီတာအပြင်နောက်ထပ်ဘယ်နေရာမှာပေါ့အဲ့မှာရေလေးမှမုံငါစီလို့ဒီလိုလေးပဲကြည်ကြဲဝန်းကောင်းကောင်းလေးရေလေးမှဖွင့်မအောင်ပဲငရှင်းတဲ့ချက်တဲလို့ဘာလို့လျှောက်ပြောကြတာလीအဲ့တော့ဆိုင်ကိုလာပြီးကိုတိုင်ကိုကြလာမီးတာတွေပဲရှိတယ်အခုချိန်မှာတော့ဘာမှမရှိတော့ပါအားလုံးသူတို့နားလည်သွားပြီဖြစ်မှာပါအဲ့တော့ရေလေးမှဒီလေဘယ်သူမှမပြိုင်ပါဘူးရေလေးမှအရင်ဖွင့်ခဲ့တဲ့ဒါမောင်နာတဲ့ကြီးကြီးဒီအားလုံးတော့အားလုံးတော့သူတွေကယင်းလေးမရဲ့ဆရာတွေပါယင်းလေးမရဲ့ကျေးဇူးရှင်ပါနော်သူတို့မောင်ငါကိုစားကြည့်ရင်းနဲ့ယင်းလေးမဒီမောင်ငါကြိုက်တဲ့သူတယောက်မောင်ငါခရီးစီဖြစ်တဲ့တယောက်သူတို့မောင်ငါကိုလေးလိုက်ရင်းနဲ့ကိုယ်လည်းဘာလေးကောင်းမဲ့ဘာလေးကောင်းမဲ့ပေါ့ဒါလေးတော့အဲ့တော့ဘယ်သူမှယင်းလေးမမောင်ငါမရှိပါဘူးအားလုံးချစ်ပါလေယင်းလေးမစားဘူးတဲ့မောင်ငါတဲ့လက်တိုင်းအားလုံးတော့ဒီကယင်းလေးမရဲ့ဟောသူတို့ပြောမယ်တင်စရာမြင်စရာပါလို့ယင်းလေးမအဲ့လိုပဲမှတ်ထားပါလေသူတို့နဲ့ယင်းလေးမလက်တွဲပြီးစားချုပ်ချုပ်ထဲရဒီမောင်ငါကိုမထီရအောင်ရင်းမထုတ်ရလို့ပြောတာတချို့ချို့သောနေရာလေးတွေမှာဒီအတန်လေးတွေပြန်ကြားရတယ်ယင်းလေးမအခုဒီမိုးရင်းဆိုတဲ့ယင်းလေးမနားပြီလေအဲ့တော့ကားရိုက်ကလေးတွေနည်းနည်းကျဲသွားပြီဆိုတော့အလုပ်ကလေးလည်းတချင်းဆိုတာလည်းနားသွားပြီဆိုတော့ယင်းလေးမစိုင်တိုင်းကိုလိုက်လိလာပါမယ်လေးလာတို့ဒီကလေးမိတဲ့စိုင်ကိုတော့တွေးတဲ့စိုင်ကိုယင်းလေးမစားချုပ်ထဲမှာပါတဲ့အတိုင်းပဲယင်းလေးမတို့ဖြစ်ရှင်းမှာပါအပြေးကလေးကြွခလေးလေးရအစစားပင်းစားကျင်ကြမောင်ငါစုယင်းလေးမဒီနေ့ဆိုင်ကတော့ယင်းလေးမအင်းစိန်ပါလေယင်းလေးအင်းစိန်မှာဖွင့်တဲ့ညီလေးကသူ့ရဲ့နောက်တဆိုင်တော့ဆိုင်ခွက်ထပ်ဖွင့်တာရငယ်မှာအင်းဆိုင်ကညီလေးပဲသူကဒီဘက်ဆိုင်ခွက်တစ်ခါထပ်ဖွင့်တာအဲဒါလေးကတော့ဘယ်နဲ့သက်3ဆိုင်ညာဖြစ်တာ73ဆိုင်ဒီညီလေးကတော့တော်ပါလေသူကလေအများတန်းအကူနဲ့အလုပ်လုပ်တော့မှာပါညာဆိုတော့ညင်နိုင်တာလေးပေါ့ဆိုင်မှာဖွင့်ငယ်လေအကူလာကြည့်တယ်လာလေးလာတယ်ဒီနေရာလေးပေါ့အဆင်ပြေတယ်ပေါ့နော်အာသူကတော့ကိုယ်ရင်းလေးမှကျွန်တော်တိုက်တီးတီးဒီလိုဇလုံးစကြလုံးလေးတွေစာလုံးလေးတွေကရွှေရောင်စံလုံးနဲ့ထွင်းပြတ်ဒါလို့သူကအမြုံမြင်ရှိတယ်တော်တော်လေးတော်တယ်အဲ့ညီလေးကအကောင်းမဲ့ထင်လို့လုပ်ကြဆိုအကုန်လုပ်ပါလက်ခံတယ်ဆရာကသူနဲ့အဲ့လိုတွဲပြီးလုပ်ဖြစ်တာပါငါလည်းနှစ်ဆိုင်မြောက်နောက်တစ်ဆိုင်လည်းတွဲဖြစ်အောင်ထင်တယ်သူနဲ့အဲ့ပထမအစတော့ညီလေးမအဆင်ပြေပြန်မပြေဘူးပေါ့နော်ဟိုကို့ဘွားကိုကို့စီးပွားရေးကြောင့်တာကို့မိသားစုစားဝတ်နေကြတာကစံတော်ဝါးနဲ့လောက်ရတာဖြစ်တဲ့အတွက်ကိုအဲ့ဒီချိန်တော့ညီလေးမဟိုဘာမှဟိုဘယ်တော့လဲတရားအများကြီးမရှိဘူးပြောင်းများရှိဒီနေ့ရောင်းနေဒီနေ့ကုန်နေကိုယ့်အကူကိုယ့်ရက်ွက်နဲ့ကိုယ်ရောင်းနေဆိုတော့သိဖြစ်အောင်ရှိဒီဘက်နံပါတ်လေးရလာတဲ့အမြဒါဒီဘက်ဒီနည်းနည်းကိုယ်ရင်းလေးမှပြန်ကြည့်ပေးရတယ်ဆိုတော့ဘာလို့လဲဆိုတော့အစစရရင်းလေးမှပြန်မကြည့်ပေးလို့မရဘူးဘာလို့လဲဆိုတော့နံပါတ်ရှိလာရင်ကိုယ့်နံပါတ်ကိုအကြောင်းလာကြတာကိုယ့်ချစ်လို့လာကြတဲ့အခါမှာကိုယ့်မှာတာဝန်နေအများကြီးကြီးတယ်တာဝန်နေအများကြီးကြီးရဲ့ပေါ်မှာအကူကအစစရရအကုန်ပြန်ကြည့်ဆိုင်ပေးရတာပေါ့လင်းဟန်ပူလေးတွေမရှိအောင်ဒါတော့မှတစ်ခါတည်းလွဲချော်ပြီးတော့လွတ်ထွက်သွားတာလည်းရှိတတ်တယ်အဲ့လိုမျိုးလေးတွေပါဟုတ်ဒီရတော့ယင်းလေးမရဲ့စိတ်ကူးထက်ဒီလက်တွဲတဲ့ညီလေးရာသားရဲ့စိတ်ကူးပါရာသားသူ့ဘောက်သူကသူ့ဝန်ထမ်းတွေသူ့ဘောက်သူဒီလိုအဆင်ပြေတယ်လို့ဒီလိုလောက်တာဆိုတော့ယင်းလေးမဝမ်းသာပါလေယင်းလေးမတို့နဲ့လက်တွဲတာလက်တွဲမှဒီလိုကြကြနာနာလေးကောင်းကောင်းလေးလုပ်ပေးတယ်ဆိုတော့မစိုးဘူးလေကိုယ်တက်လည်းအကောင်းတယ်လို့သူ့တက်လည်းစိတ်ပြေတယ်အဓိကတော့ယင်းလေးမစိတ်ကူးထက်ဒီဆိုင်ရှင်ညီလေးရဲ့သူ့ရဲ့စိတ်ကူးပါအဓိကတော့ယင်းလေးမပြောချင်တာကမေတ္တာတရားပါနော်ယင်းလေးမကိုအဲ့လိုပြောလို့ယင်းလေးမမေတ္တာထားနိုင်လားမဟုတ်ယင်းလေးမကိုချစ်တဲ့ယင်းလေးမပြည့်တတ်ကယင်းလေးမကိုချစ်လို့လိုက်ဝင်းရပေးကြတဲ့မေတ္တာကြောင့်လို့လည်းထင်ပါတယ်အဲ့တော့ယင်းလေးမမောင်ငါကိုယင်းလေးမကလည်းဟိုယင်းလေးမတက်တော့မတက်တော့ဒီချက်တာပါအစီပြေလူချက်တဲ့ချိန်မှာမှပြည့်တတ်ကကိုယ်ကိုလိုက်ဝင်းရပြီလို့အခုလည်းဖိတ်တယ်ဆိုတော့လာကြတာပဲယင်းလေးမချစ်တဲ့ပြည်နေတာအဲ့တော့ဘာပဲဖြစ်ယင်းလေးမချစ်တဲ့သူကယင်းလေးမကိုလာဝင်းရပြီလို့သာယင်းလေးမမောင်ငါလို့ယက်တည်နိုင်တာပါယင်းလေးမတော်လို့တက်တာထက်မေတ္တာတရားပြည့်တတ်ရင်မေတ္တာတရားကြောင့်ပါဒါလေဒီလိုပါပဲသူစိုက်ဖို့မယ်လို့မှာတော့ဟိုဝက်မယ်လို့လည်းစုံပြလိုက်တာကြောင့်ဒီလူလေးဝက်မယ်ပေါ့အတွေးလေးနဲ့ဝက်ဖြစ်တာပါကျွန်တော်တို့ထွေတူးမရှိပါဘူးလူကလည်းငကိုကန်လာနေတော့သူ့အောင်ဒီရုပ်ကကြွလာတယ်လာတဲ့အခုဆိုပြေပြူးလာတယ်ယလိမတို့ဒေါက်တာအဖွဲ့မှာအမြဲလက်တွေ့ခဲ့တဲ့စိန်ပဲကျော်ဆိုရဲဟိုတော့စိန်ပဲကျော်မဟုတ်စိန်ပဲပြုတ်သူတို့လာတယ်တော့ဒီနောက်တော့ဟိုဝါဝါတို့လာကြအောင်မယ်ဟိုမင်းသားမင်းမီးအပိုင်းတို့ယလိမတို့ကြတော့လည်းမဖိတ်နဲ့မဖိတ်ရဘူးလေဘာလို့ဆိုတော့ဟိုဖိတ်လေသူတို့ကအလုပ်တွေနဲ့ရှုပ်နေတော့သူတို့လည်းရောက်ဖြစ်မှာကိုဇပ်ပုတ်ဆိုင်ကတော်တော်များများလို့ရင်းလေးမှဖိတ်တယ်ရင်းလေးမှဖိတ်တဲ့အတိုင်းကအများတော်လာပဲဝင်းရကြပါလေနောက်တဲ့ဒီဆိုင်ပြီးနေတော့ရင်းလေးမှနောက်တဲ့ဒီဆိုင်ကတော့ရင်းလေးမှမြောက်ကလာလာပြောလိုက်တဲ့ဆိုင်တော့ရှိရဲ့အဲ့ဒီဆိုင်ပြီးတော့ရင်းလေးမှနားပါမယ်နားပြီးတော့ရင်းလေးမှကိုတိုင်ကိုကြဖွင့်တဲ့ဆိုင်တစ်ဆိုင်ပါကီတာအပြင်နောက်တဲ့ဘယ်နေရာမှာပေါ့အဲ့မှာရင်းလေးမှမုံငါစီလို့ဒီလိုလေးပဲကြကြဝန်းကောင်းကောင်းလေးရင်းလေးမှဖွင့်မအောင်ပဲအဲ့တော့အဲ့ဒီရင်းလေးမှအဲ့ဆိုင်လေးကလည်းလာရောက်အပ်ပေးပါဦးဖိတ်ခွက်ပါလေရင်းလေးမှကုညောင်းနေရာလေးလိုက်ကြည့်ပါဦးမယ်ကိုယ်လေးမတော့တခုရှိတာပေါ့လေဒီနေ့ကိုယ်လေးမထလှုပ်ချင်းပြီယင်းလေးမစီဝိုင်းထလှုပ်ချင်းပြီဒါအလုပ်လုပ်ချင်းပြီယင်းလေးမအောင်မြင်မှမအောင်မြင်ဘူးအသေးချာမှပြောနေကိုမိသားစုစောင်းဝင်နေရေးအတွက်ကိုယင်းလေးမတော့ဥတည်ပြီးတော့စိုင်လေးကိုဖွင့်လာပါအဲ့တော့ဘလူလူမျိုးဖြစ်လာမလဲဘလူလုံးဖြစ်လာမလဲကိုယ်လေးမတော့မသိနိုင်ဘူးအဲ့တော့ယင်းလေးမဒီဒီနေ့ဒီဘသူ့မှလည်းမတိုက်ခိုက်ဘူးဘသူ့မှလည်းယင်းလေးမဟိုဟောမှာဖြစ်ပါကိုယ်အရင်ရထွက်နေတဲ့ဒီမုံငါတဲ့ဆရာကြီးလည်းခါရကူကပိုင်းဆိုတဲ့ယင်းလေးမဘာဖြစ်နေလဲဆိုတော့ယင်းလေးမခီးတဲ့ပိုင်းတော့လို့ရှိရင်ယင်းလေးမမုံငါကြိုက်တယ်မောင်ငါကြိုက်လို့နာမည်ကြီးမောင်ငါဆိုင်တဆိုင်တော့မှကိုယ်ရင်းလေးမှဝင်စားတော့မယ်ဆိုလို့ရှိရင်ဟိုကိုကြိုက်တကယ်လည်းမောင်ငါကိုကြိုက်ကြတော့ဟာသူတို့လာလိလာတယ်အဲ့လိုအပြောခံရတာကြုံဘူးတယ်အဲ့တော့တောင်းတော့မောင်ငါကြိုက်လို့မှကိုယ်ရင်းလေးမှမအဲ့လမ်းကကြီးသွားနေမှာတကယ်ဆိုင်ကြီးတွေပြုစီရင်းလေးမှဝင်မစားရတော့ဘာလို့လဲဆိုအမှန်တော့ရင်းလေးမှဒီ
ဘသူမှမပြိုင်ပါဘူးအဲအရှိအရှိအရှိကလည်းဒါရေလိမောက်ကိုဒါရေလိမောက်ဝင်စားခဲ့တဲ့မုံငါးတဲ့ပြအားလုံးဒါရေလိမောက်ရဲ့ကျေးဇူးရှင်တို့ပဲရေလိမောက်တတ်မှတ်ပါလေအဲ့တော့ဘသူမှလည်းရေလိမောက်မမုံဘူးဘသူမှလည်းရေလိမောက်မပြိုင်ပါဘူးဒါပေမဲ့ဟိုတခုရှိတာပေါ့လေရေလိမောက်ဒီနေ့ရေလိမောက်မုံငါးနဲ့မြတ်ဖက်ရေလိမောက်မုံအဲ့လိုဒီပဲပြိုင်ပါလေအဲ့တော့ဘသူမှလည်းရေလိမောက်ဟုတ်တယ်လေကုတ်တမင်းကိုစားကြတာကိုလုံကိုလုံကြတာအာသူတို့ဗာလိုက်လုတ်တယ်ညရေလေးမစိတ်ဝင်စားပါဘူးဒါရေလေးမစားခဲ့ပြီးတော့မုံငါးထဲတိုင်းထဲတိုင်းရေလေးမအခုသွားစားပြီးတော့မုံငါးတွေအများကြီးပါပဲညောင်ညတော်ချုပ်ဆိုသူ့နာမှာအမြဲခင်နေအဲ့ဒီတော်ဆိုရင်သူ့နာပိုင်းကြတယ်အမြဲစားတယ်နော်အဲ့တော့ရေလေးမအဒီမုံငါးတော်တော်များများကိုရေလေးမလိုက်စားတာဖြစ်တဲ့တော့နောက်ပြီးတော့ဟိုရှစ်ဖုံးမဲ့ပြာပိနာပါရှိတယ်ဒီဒေါ်မြာလေးမုံငါးရေလေးမစားအဲ့ဒါတွေကရေလေးမသူတို့ချက်နီးကိုရေလေးမပြောပြတာမဟုတ်ဘလူလေးမလူလေးလာတာပေါ့လေသူတို့နီးလို့လည်းယူတာမဟုတ်ပါဘူးဒါပေမဲ့လေးလာခဲ့တယ်ဆိုရင်ရေလိမ့်မကျေးဇူးရှင်ပါအဲ့တော့သူတို့မှလည်းရေလိမ့်မပြိုင်စရာမလိုဒါပေမဲ့တစ်ခါခါကြောက်လို့လူတွေပေါ့နော်တစ်ခါအတိုက်ခက်လေးနေလာတဲ့ခါကြောက်ရလေစိတ်ညစ်ရတာပေါ့အရေလိမ့်မကိုဘာသားနဲ့ချက်တယ်အခုတော့ငြိမ်သွားပါပြီဟိုပထမဦးဆုံးရေလိမ့်မကငရှင်နဲ့ချက်တယ်လို့ဘာလို့လျှောက်ပြောကြတာလीအဲ့တော့ဆိုင်ဟိုလာပြီးကိုတိုင်ကိုကြလာမီးတာတွေပဲရှိတယ်အခုချိန်မှာတော့ဘာမှမရှိတော့ပါအားလုံးသူတို့နားလည်သွားပြီဖြစ်မှာပါအဲ့တော့ရေလိမ့်မဒီလေဘသူမှမပြိုင်ပါဘူးရေလိမ့်မအရင်ဖွင့်ခဲ့တဲ့ဒါမောင်ငါတဲ့ကြီးကြီးကြီးအားလုံးတော့အားလုံးတော့သူတွေကရေလိမ့်မရဲ့ဆရာတွေပါရေလိမ့်မရဲ့ကျေးဇူးရှင်ပါနော်သူတို့မောင်ငါကိုစားကြည့်ရင်းနဲ့ရေလိမ့်မသည်မောင်ငါကြိုက်တဲ့သူတယောက်မောင်ငါခရီးကြီးဖြစ်တဲ့တယောက်သူတို့မောင်ငါကိုလေးလိုက်ရင်းနဲ့ကိုယ်လည်းဘာလေးကောင်းမဲ့ဘာလေးကောင်းမဲ့ပေါ့ဒါလေးတော့အဲ့တော့ဘသူ့မှာရေလိမ့်မမောင်ငါမရှိပါဘူးအားလုံးချစ်ပါလေရေလိမ့်မစားဘူးတဲ့မောင်ငါတဲ့လက်တိုင်းအားလုံးတော့သူကရေလိမ့်မရဲ့ကျွန်တော်ပြောမယ်တင်စရာမြင်စရာပါလို့ရေလိမ့်မအဲ့လိုပဲမှတ်ထားပါလေနာမည်ရလာတဲ့အမြပေါ့လေအခုခုဆိုင်ဝဲလေးတချို့ဆိုင်ဝဲလေးမှာရေလိမ့်မအဲ့နည်းနည်းအဲ့ဒါလေးရှိတယ်အဲ့ဒါလေးရှိတယ်ရေလိမ့်မအလုံးမအားသေးလို့ရေလိမ့်မသူတို့နဲ့ယင်းလေးမှလက်တွဲပြီးစာချုပ်ချုပ်ထဲရရင်ဒီမုံငါကိုမထီရအောင်ရင်းမထုတ်ရလို့ပြောတာတချို့ချို့သောနေရာလေးတွေမှာဒီအတန်လေးတွေပြန်ချရတယ်ယင်းလေးမှအခုဒီမိုးရင်းဆိုတဲ့ယင်းလေးမှနားပြီလေအဲ့တော့ကားရိုက်ကလေးတွေနည်းနည်းကျဲသွားပြီဆိုတော့အလုတ်ကလေးလည်းတချင်းဆိုတာလည်းနားသွားပြီဆိုတော့ယင်းလေးမှဆိုင်တိုင်းကိုလိုက်လိလာပါမယ်လိလာတော့ကျွန်တော်မိတဲ့ဆိုင်ကိုတော့တွေးတဲ့ဆိုင်ကိုယင်းလေးမှစာချုပ်ထဲမှာပါတဲ့အတိုင်းပဲယင်းလေးမှတို့ဖြစ်ရှင်းမှာပါအဲ့တော့လက်တလုံးမှာတော့ယင်းလေးမှအလုတ်မအားသေးတဲ့တော့ယင်းလေးမှမသွားပြည့်တဲ့အတွက်သွားစားတဲ့ဆိုင်ထဲမှာအဲပရင်းဆိုင်ကပဲကောင်းတယ်ဘာညာအဲ့လိုလေးပြောအဲ့လိုတော့မဟုတ်ပါဘူးအင်းဆိုင်ဆိုင်ဆိုလဲသူ့ပါသူဒီလိုလေးလုံးအဆင်ပြေပါတယ်ဒါပေမဲ့တချို့ချို့သောဆိုင်တွေကြောက်ဒီအခက်ခဲလေးတွေပေါ့နော်အဲ့ဒါရေလိမအဲ့ဒီအတွက်ကိုလည်းတောင်းမပါဘူးရေလိမကတော့ကို့မဝင်ကားကိုရော့အောင်တော့မချက်ပါဘူးနော်ရော့တော့မချက်ကောင်းတဲ့ဘက်ကောင်းအောင်ပဲရေလိမကျူးစားပါလိအဲ့တော့ရေလိမဘက်မှာတစ်ခါကျအမားလေးတွေအဲ့ဒါလေးပိုင်ရေလိမဝင်တိုက်ရိုက်ဆွေးနွေးနိုင်ပါလိဟုတ်ကဲ့ပါရေလိမအခုဖွင့်နေဆိုင်လေးကတော့ရန်ကင်းနော်ရန်ရှင်းလမ်းမပေါ့စပူတစ်ခွေမှတ်တိုင်ပါရေလိမရေမောင်ကလေးရှိပါတယ်လာရောက်စားခဲ့ပါလာရောက်တုံးဆောင်ပါအောင်အဲ့တော့မိန်ဟောင်းမသိအားလုံးကိုရေလိမဖိတ်ခေါ်ပါတယ်လို့အဲ့တော့ရေလိမမောင်ကရလီမမောင်ကလာစားပါလို့နော်အပြေးကလေးကြွခလေးလေးရအစစားပြင်းစားကြင်ကြမောင်ငါစုရေလီမ